အာနာရှင်အတွေးခေါ်ရဲ့အတွင်းခံထားတဲ့စစ်တပ်တခုရှိနေတာကကျွန်တော်တို့နိုင်ငံရဲ့အဓိကပြဿနာဖြစ်အခြားပြဿနာတွေဆိုတာလည်းဒီစစ်တပ်ဒီအုပ်စုကခံနေနေတယ်ဆိုတာကျွန်တော်တို့တမိုင်းတစ်လျှောက်အတွေ့အကြုံတွေရတယ်ကျွန်တော်တို့သိပြီးသားအဲ့ဒီအတွက်ကျွန်တော်တို့ခေကျွန်တော်တို့တမိုင်းရဲ့တောင်းဆိုချက်ကကျွန်တော်တို့နိုင်ငံမှာအီရန်စုအစ်စ်တခုတီဆောက်ဖို့ကိုတံမတော်အစ်စ်တခုထူထောင်ဖို့ကိုဒီနှစ်ခုလုံးကိုပြိုင်နေတောင်းဆိုနေတယ်လို့ကျွန်တော်နားလည်မင်္ဂလာပါ PPTV ရဲ့တွေ့ဆုံမေးမြန်းဆွေးနွေးခန်းအစီအစဉ်ကကြိုဆိုပါတယ်ကျွန်တော်ကအစီအစဉ်တင်ဆက်သူဇော်ထွန်းအောင်ဖြစ်ပါတယ်ဒီအစီအစဉ်ကို PPTV ကနေအပတ်စဉ်တင်ဆက်ပေးနေတာဖြစ်ပါတယ်ဒီတစ်ပတ်မှာတွေ့ဆုံမေးမြန်းဆွေးနွေးဖို့ဖိတ်ခေါ်ထားတဲ့သူကတော့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဦးဦးမော်ပဲဖြစ်ပါတယ်။ဝန်ကြီးဦးဦးမော်မင်္ဂလာပါခင်ဗျ။ဟုတ်ကဲ့မင်္ဂလာပါခင်ဗျ။ဟုတ်ကဲ့ပါအခုလိုဒီ PPTV ရဲ့တွေ့ဆုံမေးမြန်းဆွေးနွေးခန်းအစီအစဉ်မှာလာရောက်ဆွေးနွေးပေးတဲ့အတွက်လည်းပဲအထူးပဲကျေးဇူးတင်ကြောင်းဦးစွာပြောလိုပါတယ်။ပထမဆုံးအနေနဲ့ပေါ့ကျွန်တော်တို့ဒီ2023ခုနှစ်ဟာမြန်မာပြည်သူတရက်လုံးအတွက်ဒီအလွန်အရေးကြီးတဲ့နှစ်ဖြစ်တယ်ဒီຫນွေဥတော်လိုင်းရေးကြီးရဲ့အဆုံးသက်အောင်ပွဲနှစ်လည်းဖြစ်တယ်လို့ကျွန်တော်တို့ NUG ကကြွေးကြော်ထားပါတယ်ဒီလိုကြွေးကြော်ထားတဲ့အတိုင်းပဲရခင်ကဒီခုခံတော်လှန်စစ်အခြေအနေကနေဒီယခုရက်ပိုင်းမှာဆိုလို့ရှိရင်ဒီပျောက်ကြားထိုးစစ်တွေအသွင်အထိပေါ်ဆောင်လာတာကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒီအခြေအနေတွေကိုကြည့်ပြီးတော့ပြည်သူ့ကာကွယ်ရေးတပ်မတော် PDF အနေနဲ့ဘလောက်ထိအဆင်သင့်ဖြစ်နေပြီလို့ပြောလို့ရလဲခင်ဗျဟုတ်ကဲ့ခင်ဗျကျွန်တော်တို့ PDF တက်မတော်ဟာပုံပြီးတော့မားလာပြီဆိုတာတော့ဒါကျွန်တော်တို့အားလုံးသတိပြုမိပါလိမ့်မယ်အခုဆိုရင်ဒါကျွန်တော်တို့စုဖွဲ့မှုနဲ့ကုတ်ကဲမှုပုံပြီးတော့ကောင်းလာပြီလက်နက်တပ်ဆင်မှုကလည်းအတိုင်းတာတစ်ခုအထိကျွန်တော်တို့ခရီးရောက်ခဲ့ပြီလက်နက်တပ်ဆင်တယ်ဆိုတဲ့နေရာမှာကျွန်တော်တို့ဒီလက်နက်ငယ်တွေသာမကဘဲနဲ့ကျွန်တော်တို့လက်နက်ကြီးတချို့ကိုပါကျွန်တော်တို့ပူပေါင်းပြီးတော့တက်ဆင်အသုံးပြုနိုင်တဲ့အနေအထားရောက်လာပြီ။နောက်နီးပညာအသုံးလက်နက်တွေလည်းပို့ပြီးတော့ဒါတိုးမြင့်ပြီးတော့တုံးဆွဲလာနိုင်တယ်။အဲ့တော့ PDF ရဲ့ပြည်အားဘယ်လောက်တိုးတက်လာကြလဲဆိုတာစစ်ကောင်စီတပ်တွေကတော့ကောင်းကောင်းသိလိမ့်မယ်လို့ကျွန်တော်မြင်ပါတယ်။ကိုယ်ကဲမှုပိုကောင်းလာတဲ့အတွက်ကျွန်တော်တို့ဒီစစ်တိုင်းတစ်ခုနဲ့တစ်ခုစစ်ဒေသတစ်ခုနဲ့တစ်ခုပို့ပြီးတော့မှဟန်ကျင်းညီလာတယ်ပို့ပြီးတော့မှမဟာဗျူဟာမြောက်တဲ့တိုက်ပွဲတွေကျွန်တော်တို့ပေါ်ဆောင်လာနိုင်တယ်စစ်ကောင်စီရဲ့ရည်ကြီးတဲ့ပြစ်မှတ်တွေကိုလည်းကျွန်တော်တို့ PDF တပ်မတော်အနေနဲ့တိုက်ခိုက်ချိန်မုံလာနိုင်တာကိုကျွန်တော်တို့တွေ့ရပါပါအဲ့တော့ကျွန်တော်တို့ခြုံပြီးတော့ပြောမယ်ဆိုရင်တော့အခု NUG ရဲ့ 1 year plan ရဲ့မြုံမှန်းရဲ့ဖြစ်တဲ့ဒီတစ်နှစ်အတွင်းမှာကျွန်တော်တို့ကစစ်ကောင်စီရဲ့စစ်ကြောင်းတွေကိုဥချိုးပြစ်ပြီးတော့တော်လန်ရေးရဲ့ဆုံးဖြတ်အောင်ပွဲတွေကိုရယူဖို့ PDF တက်မတော်အနေနဲ့အစဉ်သင့်ဖြစ်နေပြီလို့ကျွန်တော်ပြောလို့ပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီဆက်ပြီးတော့ပေါ့လေအခုနဒီရှေ့မှာဝန်ကြီးပြောသွားတဲ့အထက်မှာလည်းပါပါတယ်အဲကျွန်တော်တို့ဒီ PDF တက်မတော်အနေနဲ့ထိုက်သိမ်းတဲ့လက်နက်တွေကျွန်တော်တက်ဆင်ထားတယ်လို့ပြောပါတယ်အဲ့တော့လက်ရှိပေါ့နော်ဒီအင်အားအခြေအနေနောက်ဒီထိမ့်ချုပ်ထားနိုင်တဲ့နေမြေအခြေအနေနဲ့နောက်စီးရဲမှာဆိုလို့ရှိရင်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်တွေရဲ့အားတာချက်အားနည်းချက်ဘာတွေရှိမယ်လို့ပြောနိုင်မလဲခင်ဗျဟုတ်ကဲ့ပြည်သူ့ကာကွယ်ရေးတပ်မတော်နဲ့ဒီအကြမ်းဖက်စစ်ကောင်စီရဲ့တပ်အားချာနာတယ်လေအဲ့တော့ကျွန်တော်တို့သိတာထင်ရှားတဲ့အချက်ကတော့ပြည်သူလူရဲ့ထောက်ခံပါဘူးအဲ့တော့ပြည်သူပါဝင်မှုနဲ့ထူထောင်ထားတဲ့တပ်မတော်ဖြစ်တဲ့အတွက်လူအင်အားအရာမှာတော့ဒါကျွန်တော်တို့အကြမ်းဖက်ဆက်တက်တဲ့အစာပေါင်းများစွာတာလွန်နေလို့ပြောလို့ရတယ်။စိတ်ဓာတ်အင်အားအရာမှာလည်းဒါကမူးနဲ့ပြေကွာချားတာပဲ။အဒီနေရာမှာလက်နက်အင်အားချင်းကတော့နှစ်80လောက်ထူထောင်ထားတဲ့ဆက်တက်တခုနဲ့အခုမှကျွန်တော်တို့တစ်နှစ်ခွဲသားပဲရှိသေးတဲ့ PDF တပ်မတော်လက်နက်အင်အားမှာဒါတိတိတာတာခြာနာလိမ့်မယ်ဆိုတာကျွန်တော်တို့ကြိုပြီးတော့မျှော်လင့်ထားပြီးသားပါသို့တော့တော်လန်ဤတည့်ဆင်နွှဲတဲ့အခါလက်နက်ကအဆုံးဖြတ်မဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ရဲ့စိတ်ဓာတ်အင်အားဉာဏ်ပညာအင်အားမဟာဗျူဟာနီးဗျူဟာ
အင်အားနဲ့ပဲရန်သူလက်နဲ့ကိုယ်လက်နဲ့ဖြစ်အောင်ကျွန်တော်တို့ရဲဘော်တွေပူပြီးတော့စွမ်းဆောင်လာနိုင်တယ်လဲဆိုတာကိုလည်းအဲကျွန်တော်တို့အားလုံးသိရှိပြီးဖြစ်မှာပါအဲ့တော့ကျွန်တော်တို့ရဲ့စိတ်ဓာတ်အင်အားဉာဏ်ပညာအင်အားလူအင်အားပြည်သူလူထုရဲ့ထောက်ခံပါဝင်မှုနဲ့ပဲဒါဒီဒေါ်လာရေးကိုဆင်နွှဲဖို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ရောပြည်သူတွေအနေနဲ့ရောဒါကျွန်တော်တို့ရွေးချယ်ဆုံးဖြတ်ခဲ့တာလည်းဖြစ်ပါတယ်အဲ့တော့ PDF နဲ့ဒေါ်လာအင်အားစုရဲ့နေမြေစိုးမှုနိုင်စွာဘလောက်ရှိနေပါလဲဒီကိစ္စနဲ့ပတ်သက်ရင်တော့ဒါကျွန်တော်တို့ပြောတာတဲ့စစ်ကောင်စီဘာတွေပြောနေသလဲဆိုတာကိုကျွန်တော်တို့တစ်ချက်တော့ပြန်ပြီးတော့နားထောင်ကြည့်တယ်ပါတယ်အဲ့တော့အားလုံးသိတဲ့အတိုင်းဒါပြီးခဲ့တဲ့ January 31 February 1ရက်ပေါ့စစ်အာဏာသိမ်းမှုနှစ်နှစ်ပြည့်တဲ့အချိန်မှာစစ်ကောင်စီရဲ့ခေါင်းဆောင်အကြမ်းဖက်ခေါင်းဆောင်ကိုယ်တိုင်ကဝန်ခံထားတဲ့အချက်တွေရှိတယ်ဒီနေ့အချိန်နေရာတာမန်အချိန်နေမဟုတ်သေးဘူးဆိုတဲ့ခံရဲ့မြို့နယ်ပေါင်း132မြို့နယ်ကိုအဲသူတို့အနေနဲ့စုံမထိ ंछ ုံနိုင်စွာမရှိတော့ဘူးဆိုတော့ဝန်ခံချက်ဒီလိုဝန်ခံချက်တွေကျွန်တော်တို့တွေ့ရတယ်။အပြီးရင်မြို့နယ်39မြို့နယ်ကိုဒါမာရှယ်လောထုတ်တယ်ပေါ့ဗျာ။အဲ့တော့ဒီမာရှယ်လောထုတ်တယ်ဆိုတာလည်းခံကုဖို့လုပ်တဲ့သဘောပါပဲ။ပြောမယ်ဆိုရင်ဖြစ်ကောင်းစီနေနဲ့မာရှယ်လောထုတ်စတဲ့ဆိုနိုင်ငံရဲ့ဧရိယာထောက်ဝက်ကျော်မြို့နယ်ပေါင်းထောက်ဝက်ကျော်မရှယ်လောထုတ်ပါမယ်သဘောပါအခုနောက်ဆုံးဒါဒီရပိုင်းမှာပဲဒါစစ်ကောင်စီကနေပြီးတော့လက်နက်ကင်ဆောင်ခွင့်ပေါ့အဲဒီလိုအမိန်မျိုးထုတ်ပြန်လာတာလေဒါကျွန်တော်တို့ထူးခြားတဲ့အချက်တစ်ချက်အနေနဲ့ကျွန်တော်တို့တွေ့နိုင်အဲ့တော့ဒီလိုလက်နက်ကင်ဆောင်ခွင့်ပြုတယ်ဆိုတာကတော့စစ်ကောင်စီအနေနဲ့ဘလောက်လုံခြုံမှုကင်းမဲ့နေပါလဲဒါကိုကျွန်တော်တို့ဒါမှတ်စာကြည့်လို့ကျွန်တော်တို့ရတယ်အထူးသဖြင့်ဒီလက်နက်ကင်ဆောင်ခွင့်ကိုထုတ်ပြန်လိုက်တယ်ဆိုတာစစ်အုပ်စုအနေနဲ့ဒါသူတို့ရဲ့အကြောက်တရားကိုဖော်ပြလိုက်တာပဲလို့ကျွန်တော်အနေနဲ့တော့သုံးသပ်အဲ့တော့ခြုံကြည့်မယ်ဆိုရင်တော့ဒီအပိုင်းစစ်ကောင်စီရဲ့ပြုမှုပြောဆိုချက်တွေကသူတို့ရဲ့မလုံခြုံမှုသူတို့ရဲ့အကြောက်တရားပေါ့ဒါကိုဖော်ပြနေတယ်လို့ကျွန်တော်တို့ပြောလို့ရတယ်အထူးသဖြင့်ဒီစစ်အုပ်စုဟာလူဖွဲ့စည်းအပြင်ဘက်မှာရောက်နေပြီးတော့မှပြည်သူရန်သူဖြစ်လာနေပြီဆိုတာသူတို့ပိုးပို့ပြီးတော့သဘောပေါက်လာတယ်လို့လည်းကျွန်တော်တို့ပြောနိုင်ပါတယ်ခင်ဗျ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျ။အဲနောက်ထပ်တစ်ခုမေးလိုတာက NUG ပြည်သူကာကွယ်ရေးတပ်မတော်အနေနဲ့တနိုင်ငံလုံးကတိုင်းသာလက်နက်ကင်အင်အားစုတွေကြားမှာဘလောက်ထိပူးပေါင်းဆောင်ရွက်ထားနိုင်တဲ့အခြေအနေရှိနေပြီလို့ပြောလို့ရတယ်ခင်ဗျ။ဟုတ်ကဲ့ခင်ဗျ။အဲ့တော့ဒီမီးခွန်းနဲ့ပတ်သက်ရင်တော့ဒီကနေ့ကျွန်တော်တို့အရေးကြီးတဲ့နိုင်ငံရေးဥဆောင်မှုနေရာမှာလည်းရှိတဲ့စုဖွဲ့မှုကြီးတစ်ခုကိုဒါကျွန်တော်တို့ပြန်ကြည့်ရင်သိနိုင်ပါတယ်။အဲ NUCC လို့ခေါ်တဲ့ဒါအမျိုးသားညီညွတ်ရေးတပ်ပေါင်းစုရှိမယ်။ NUG ခေါ်တဲ့အမျိုးသားညီညွတ်ရေးအစိုးရရှိ။အဲ့တော့ဒီစုဖွဲ့မှုကြီးတစ်ခုလုံးဟာဒါကျွန်တော်တို့ဘုံနိုင်ငံရေးရည်မှန်းချက်တူတဲ့တိုင်းရင်းသားလူမျိုးပေါင်းစုံစုစည်းပါဝင်တဲ့နိုင်ငံရေးဥဆောင်အဖွဲ့ကြီးတွေလို့ဒီလိုပြောလို့ရပါတယ်။တစ်ချိန်ကတိုင်းရင်းသားလူမျိုးစုလိုက်ခေါင်းဆောင်တွေဆိုရင်အခုဒါပြည်တော်စုတစ်ခုလုံးရဲ့ခေါင်းဆောင်တွေဖြစ်ဥဆောင်မှုပြုသူတွေဖြစ်တာဝန်ယူနေပြီဆိုတာကိုလည်းကျွန်တော်တို့တွေ့နိုင်ပါပါ။အဲစစ်ရေးရပြောမယ်ဆိုရင်တော့ဒါကျွန်တော်တို့ရှိမှလည်းမကြာခဏထုတ်ဖော်ပြောလို့ရှိတယ် PDF နဲ့မဟာမိတ် ERO များစည်ရေးပူပေါင်းဆောင်ရွက်တဲ့စစ်ဒေသ၃ခုဒါကျွန်တော်တို့ဖွဲ့စည်းပြီးဖြစ်တယ်စစ်ဒေသမှူးများအဖြစ်ကတော့ဒါကျွန်တော်တို့စည်ရေးတွေ့ကြုံလည်းကြီးပြီးတော့မှဂုံတိခါလည်းရှိတယ်မဟာမိတ်တိုင်းရင်းသားတော်လှန်ရေးအဖွဲ့တွေကစည်ရေးခေါင်းဆောင်တွေကတာဝန်ယူကြတယ်ဒုစစ်ဒေသမှူးများအဖြစ်ကတော့ PDF ရဲ့တာဝန်ရှိသူတွေကဒါတာဝန်ယူထားကြတယ်လို့ကျွန်တော်တို့ပြောလို့ရတယ်အဲ့တော့တနည်းအားဖြင့်
ဒါလိုပူးပေါင်းဆောင်ရွက်မှုကကျွန်တော်တို့ပြည်သူတွေကျွန်တော်တို့တော်လိုင်းအင်အားစုတွေမျှော်မှန်းတဲ့ကျွန်တော်တို့ဒီ unified command တနည်းအားဖြင့်ပြောမယ်ဆိုရင် joint command ဒါကတော့အခုဆိုရင်ပုံပေါ်လာပြီလို့ကျွန်တော်တို့အနေနဲ့ပြောလို့ရပါတယ်အဲရှေ့မှာကျွန်တော်တို့တနိုင်ငံလုံးအတိုင်းကြတဲ့ PDF နဲ့တိုင်းသာတော်လိုင်းရေးအဖွဲ့အစည်းများကြားပူးပေါင်းဆောင်ရွက်မှုပါလေအချိန်ဟုန်ပို့ပြီးတော့ကောင်းလာမယ်ပို့ပြီးတော့လည်းကျွန်တော်တို့ခံချက်ညီလာလိမ့်မယ်စစ်မျက်နှာအစ်စ်တွေလည်းပို့ပြီးတော့ဖွင့်လှစ်နိုင်ဖို့ရှိပါတယ်ဆိုတာကိုလည်းကျွန်တော်ဖြေလိုပါတယ်ဗျโอเคကျေးဇူးပါထပ်ပြီးတော့ကျွန်တော်တို့မေးချင်တာကအခုဒီစီရေးမှာဆိုလို့ရှိရင်ဒီအကြမ်းဖက်စစ်တပ်ဟာမြေပြင်မှာလက်တွေ့မှာအကြဆုံးနေအများများနေတယ်ဆိုတာဒါပြည်သူအလုံးလဲတွေ့ပါတယ်ဒါပေမဲ့ဒီအကြမ်းဖက်စစ်တပ်ကဒီအဓိကလေချောင်းတိုက်ခိုက်မှုတွေကိုသူကအားပြုပြီးတော့ဟိုအသုံးပြုတိုက်ခိုက်ပြီးတော့ဒီပြည်သူတွေရဲ့ကြေးရွာတွေနေအိမ်တွေကိုတော့ဘုံကျဲဒါမီးရှို့ဖျက်ဆီးနေတာတွေကျွန်တော်တွေ့ရပါတယ်အဲ့တော့ဒီလေချောင်းတိုက်ခိုက်မှုတွေကိုကျွန်တော်တို့ဘယ်လိုတုံ့ပြန်မယ်လို့ဟိုပြင်ဆင်ထားလဲနောက်ဒီလေချောင်းထိုးတဲ့တိုက်ခိုက်မှုတွေဖြစ်ပေါ်လာရင်ပြည်သူတွေနေတဲ့ဘလူတွေကြိုတင်ပြီးတော့ဟိုပြင်ဆင်ထားတဲ့နယ်လို့ဟိုဝန်ကြီးနေနဲ့ပြောနိုင်ပါမလဲခဗျာဟုတ်ကဲ့ကျွန်တော်တို့ဒီရန်သူ yes လေချောင်းတိုက်ခိုက်မှုရန်ကိုဟန်တားနိုင်ဖို့ဆိုတာကတော့ကျွန်တော်တို့နီလန်းအနေနဲ့တစ်ခုမကရှိလိမ့်မယ်လို့ကျွန်တော်မြင်ပါတယ်အဲ့တော့ဒီနီလန်းနေတဲ့မှာဒါကျွန်တော်တို့ဒီလေရင်ရဟရင်ဆက်တဲ့ဖြင့်ကျွန်တော်တို့ပြစ်ခတ်နိုင်တဲ့ဝင်မြေလက်နက်တွေဒါတွေရရှိဖို့ကြိုးပမ်းရတာကဒါနီလန်းတစ်ခုဖြစ်လိမ့်မယ်ဒုတိယချက်အနေနဲ့ကျွန်တော်တို့ PDF ရဲဘော်တွေကကျွန်တော်တို့ရဲ့ပြည်သူတွေကဒီလေချောင်းတိုက်ခိုက်မှုအာဏာရဲ့ကိုကြိုတင်ပြီးတော့မှအချိန်မီပေါ့အဲကျွန်တော်တို့ရှောင်လှုပ်ရှားနိုင်ဖို့အတွက်လိုအပ်တဲ့ကြိုတင်အချက်ပေးစနစ်တွေဒါအာလီဝါနဲ့စင့်မျိုးတွေအဲဒါမျိုးတွေကိုကျွန်တော်တို့ထူထောင်နိုင်ဖို့ဒါကလည်းနီးလန်းတစ်ခုဖြစ်မယ်အရေးကြီးတာကတော့လက်တလုံးမှာကျွန်တော်တို့ရဲဘော်တွေရောကျွန်တော်တို့ပြည်သူတွေရောလိုအပ်တဲ့ဒါကထုတ်ချင်းတွေဘုံခုချင်းတွေဒီလိုအစီအမံမျိုးတွေကိုလည်းဒါကြေကြေပြန့်ပြန့်လူးချဲ့ပြီးတော့ဆောင်ရွက်ထားကြဖို့လိုပါလိမ့်မယ်အဲဒါအပြင်အဲဒါနိုင်ငံတကာရဲ့စာနာမှုအားပေးထောက်ခံမှုနဲ့ဒါကျွန်တော်တို့ကုလသမဂ္ဂလို့ဖွဲ့စည်းမျိုးကနေ no fly zone ပေါ့စစ်ကောင်စီရဲ့လေရင်တွေမပြန်တမ်းစုံမျိုးပေါ်ပေါက်လာဖို့အတွက်ကြိုးစားကြရတာလေဒါနီလန်တစ်ခုဖြစ်ပါလိမ့်မယ်အဲ့တော့မြို့သားညီညွတ်ရေးဆိုရအနေနဲ့ရောကျွန်တော်တို့ကောင်ကြီးဝန်ကြီးဌာနအနေနဲ့ရောတော့ဒီနီလန်စုံကိုတုံးပြီးတော့မှဒါထိထိရောက်ရောက်ပေါ့ဒီရောင်းအာဏာရဲ့ကိုကာဝယ်နိုင်ရေးကျွန်တော်တို့ကြိုးစားနေတယ်အရေးကြီးတဲ့နီလန်တစ်ခုနောက်ထပ်နီလန်းတစ်ခုကတော့ဒါဒီအန်ရဲပေးနေတဲ့လေရင်တွေဘိုးဘောပြန်မတက်လာနိုင်အောင်ဒါမြေပြင်မှာပဲဟန်တားဆောင်ရရတာလေဒါကျွန်တော်တို့အရေးကြီးတဲ့နီလန်းတစ်ခုဖြစ်တယ်လို့ကျွန်တော်အနေနဲ့နားလည်ပါတယ်ဟုတ်ကဲ့ထပ်ပြီးတော့မေးလို့တာကဒီပြီးခဲ့တဲ့2022ခုနှစ်ဒီဇင်ဘာလထဲမှာအမေရိကန်နိုင်ငံကပြဋ္ဌာန်းလိုက်တဲ့ဒီ NDA ထဲမှာဘာမာအက်ကိုကျွန်တော်တို့ပါလာတာတွေ့ရပါတယ်။ဒီဘာမာအက်မှာဆိုရင်ဒီ PDF နဲ့ EAO တွေကိုနှီးပညာအရအကူအညီတွေပေးမယ်လို့ကျွန်တော်တို့ပါလာတဲ့အခါကျတော့အခုအဲ့ဒီအကူအညီတွေရနေပြီလား။ဒါမှမဟုတ်လို့ရှိရင်ဘယ်ချိန်လောက်ကျွန်တော်တို့ဒါတွေစရနိုင်မလဲပေါ့နော်။နောက်ဒီတော်လှန်ရေးမှာလည်းဘယ်လောက်ထိဒီအကူအညီတွေဟာအထောက်အကူဖြစ်စေမလဲလို့ဝန်ကြီးမြင်လဲခင်ဗျ။ဟုတ်ကဲ့ဗျာ။ဒီ NDA ကပေးမယ်ဆိုတဲ့ဒါအကူအညီတွေပေါ်မှာလည်းကျွန်တော်တို့တံပိုးထားပါတယ်အဲ့တော့ဒီအကူအညီတွေအပြင် NDAA ရဲ့အသိမှတ်ပြုမှုပေါ့အထူးသဖြင့် CRPH NUCC NUG သူတို့အသိမှတ်ပြုထားတယ်ကျွန်တော်တို့ရဲ့ ERO တိုင်းရင်းသားဒေါ်လာရေးဖွဲ့တွေနဲ့ PDF ပြတ်မတော်ကိုလည်းအသိမှတ်ပြုထားတယ်အဲ့တော့ဒီအသိမှတ်ပြုမှုကလည်းအင်မတန်အရေးကြီးတယ်လို့ကျွန်တော်အနေနဲ့တော့နားလည်ပါတယ်အဲ့တော့ဒီဥပဒေရဲ့ပေါ်ပြချက်ကဒါကျွန်တော်တို့မျှော်လင့်နိုင်တာကတစ်ချက်ပေါ့အဲနံပါတ်1အချက်ကတော့ဒါ technical support ဒီပညာဆိုင်ရာအကူအညီတွေဒါကျွန်တော်တို့မျှော်လင့်လို့ရမယ်
ီးရင်နန်းလီတဲ့ဆစ်စတက်ဒါကျွန်တော်တို့တည်စီတဲ့လက်နက်မဟုတ်တဲ့အကူအညီမျိုးတွေဒါမျိုးတွေကိုကျွန်တော်တို့မျှော်လင့်လို့ရမယ်အဲ့ဒီအတွက်လိုအပ်တဲ့ဒါကျွန်တော်တို့ပြင်ဆင်မှုနိုင်မှုတွေကတော့စတင်ဆောင်ရွက်နေပြီဖြစ်တယ်အဲ့တော့ဒီအကူအညီတွေဟာလအနေငယ်မှစတင်ရရှိဖို့လေကျွန်တော်တို့အနေနဲ့မျှော်လင့်ပါတယ်လို့ကျွန်တော်ပြန်ပြီးတော့ပြောလို့ပါတယ်ဟုတ်ကဲ့ဒီတဆက်သေးမေးလို့တာကအဲ2022ဒီဇင်ဘာ20ရက်နေ့က NUG အစိုးရကနေပြီးတော့ဒီအမာခံသတင်းပေးပေါ့အခုအားလုံးသိထားတဲ့ဒီဖရဲသီးပေါ့အဲ့ဒီလိုမျိုးကျွန်တော်တို့အမာခံသတင်းပေးတွေကိုဖိတ်ခေါ်တဲ့ကြေညာချက်တစ်ခုကိုကျွန်တော် NUG ကထုတ်ပြန်တာတွေ့ရပါတယ်အဲ့တော့ဒီတော်လိုင်းရေးမှာဒီပြည်သူအမာခံသတင်းပေးတွေရဲ့အခန်းကဏ္ဍဟာဘယ်လောက်ထိအရေးပါလဲနောက်ဒီကြေညာချက်ထုတ်ပြီးတဲ့နောက်ပိုင်းမှာရောဒီ NUG ကိုလာရောက်ပြီးတော့ဆက်သွယ်ပြီးတော့ဒီလိုအမာခံသတင်းပေးအဖြစ်နဲ့ဒီလာပြီးတော့သတင်းပေးဆက်သွယ်တဲ့သူတွေရောရှိနေပြီလားခင်ဗျဟုတ်ကဲ့ခင်ဗျအဲ့တော့ကျွန်တော်အနေနဲ့အဲဒီမိခွန်းနဲ့ပတ်သက်ပြီးတော့ဖြေလို့တာကဒီကနေ့စစ်အောက်ဒီကနေ့အချိန်ဒီဒါစစ်ကောင်စီရဲ့တစ္ဆာကံလုပ်နေတဲ့ကျွန်တော်တို့ပုံကူတွေပေါ့အဲသူတို့ရွေးချယ်ကြဖို့ကလမ်းနှလမ်းပဲရှိတော့တယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်။တလန်းကတော့ဒီအကျန်းဖက်စစ်တပ်တစ်ခုလုံးအလုံးစုံပြတ်သုံးသွားတဲ့အထိအသေးခံပြီးတော့မှဒါဒီစစ်အုပ်စုကိုကာကွယ်ပေးမလား။သို့မဟုတ်ပြည်သူနဲ့အချိန်မီပူးပေါင်းမယ်ပြည်သူနဲ့အချိန်မီပြည်သူဘက်ကအချိန်မီရပ်တည်ပြီးတော့မှတော်လန်ရေးကိုအလုံကျွေးပြုရမှာအဲ့တော့တို့တွေရွေးချယ်စရာကတော့ဒီလန်းနှစ်ခုပဲရှိတော့တယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်။ဒါအခုဆိုရင်အားလုံးသိတဲ့အတိုင်းပေါ့ကိုပိုင်အသိကိုပိုင်ဉာဏ်ရှိတဲ့တစ်ချိန်ကစစ်ကောင်စီတောက်ခံတွေကဒါကျွန်တော်တို့ပြည်သူနဲ့ပူးပေါင်းပြီးတော့မှဒေါ်လာရေးကိုလှူကျွေးပြုနေတဲ့ဒါကျွန်တော်တို့ရဲဘော်တွေလည်းတောင်းနဲ့ချီပြီးတော့ရှိတယ်။အဲ့တော့ထူးခြားချက်အနေနဲ့ကတော့ပြည်သူနဲ့ပူးပေါင်းလာတဲ့ဒါပြည်သူရင်ဝင်ခိုလုံးလာတဲ့ပုဂ္ဂိုလ်တွေထဲကနေပြီးတော့အခုကျွန်တော်တို့ PDF တက်မတော်မှာကြာရတာဝန်ထမ်းဆောင်နေတဲ့ကျွန်တော်တို့ရဲဘော်တွေလည်းရှိနေပြီ။အဲ့တော့အခုဆိုရင်ကျွန်တော်တို့ PDF တက်မတော်ရဲ့စီယုံကျုပ်ကနေပြီးတော့စစ်နီးဗျူဟာလေးလာရေးရုံးအနေနဲ့ဒါကျွန်တော်တို့ရုံးလေးရုံးထွက်လိုက်တာလေ။အဲ့တော့ဒီရုံးမှာအခုကျွန်တော်တို့ပြည်သူ့ဘက်ကရပ်တည်တဲ့ဒါကျွန်တော်တို့ရဲဘော်တွေပါဝင်ပြီးတော့တာဝန်ထမ်းဆောင်နေတယ်။အဲ့တော့ဖျက်သည့်ကိစ္စအလော30ဒါကျွန်တော်တို့အပြင်ကိုထွက်လာစရာမလိုတဲ့ဒါကျွန်တော်တို့အခုချိန်ဒီတော့စစ်ကောင်စီလက်အောက်ခံဖြစ်နေသေးတဲ့ရဲဘော်တချို့ကိုလည်းအတွင်းမှာပဲကျွန်တော်တို့ဆက်လက်မြုပ်နှံထားပြီးတော့ပါအရေးကြီးတဲ့အတွင်းသတင်းတွေဒါကျွန်တော်တို့ရယူနိုင်ရေးစိုးစိုးကပြောတဲ့စစ်နည်းဗျူဟာလေ့လာရေးရုံးကနေပြီးတော့အဓိကတိုင်တွယ်ဆောင်ရွက်နေပါတယ်ဆိုတာကိုကျွန်တော်သိပြီးလို့ပါပြီးခဲ့တဲ့ရက်ကဒီဂျပန်နိုင်ငံအစာဟိရှင်ဘောသတင်းဌာနရဲ့အင်တာဗျူးမှာဒါဝန်ကြီးဦးဝင်းမောပြောခဲ့တာကျွန်တော်တွေ့ပါတယ်ဒီ PDF ပြည်သူ့ကာကွယ်ရေးတပ်မတော်ကို COC လို့ခေါ်တဲ့ဒီ Code of Conduct ကိုလိုက်နာပြီးတော့ဒီ Chase of Command ကောင်းတဲ့ Professional တပ်မတော်တရက်ဖြစ်အောင်တည်ဆောက်နေတယ်လို့ဖြေသွားတာကျွန်တော်တို့တွေ့ရပါတယ်အဲ့ဒီအကြောင်းလေးကိုလည်းထပ်ပြီးတော့ရှင်းပြပေးပါအောင်ခင်ဗျဟုတ်ကဲ့ကျွန်တော်တို့ဒီ PDF တက်မတော်ကိုထူထောင်တဲ့ရည်ရွယ်ချက်ကဒီအကျန်းဖက်စစ်အုပ်စုကိုစစ်ရေးအရတုံ့ပြန်ရေးယူဆောင်ရွက်ဖို့တက်တက်မဟုတ်ပါဘူး။ဘာကြောင့်လဲဒီကနေ့ကျွန်တော်တို့နိုင်ငံရဲ့အဓိကပြဿနာကိုပြန်ကြည့်မယ်ဆိုအာဏာရှင်အတွေးခေါ်ပေါ့ရိုက်သွင်းခံထားတဲ့စစ်တပ်တစ်ခုရှိနေတာကကျွန်တော်တို့နိုင်ငံရဲ့အဓိကပြဿနာဖြစ်နေတယ်။အဲ့တော့အခြားပြဿနာတွေဆိုတာလည်းဒီစစ်တပ်ဒီအုပ်စုကဖန်တီးနေတယ်ဆိုတာဒါကျွန်တော်တို့တမိုင်းတစ်လျှောက်အတွေ့အကြုံတွေရတယ်ကျွန်တော်တို့သိပြီးသားပဲအဲ့ဒီအတွေ့ကျွန်တော်တို့ခေကျွန်တော်တို့တမိုင်းရဲ့တောင်းဆိုချက်ကကျွန်တော်တို့နိုင်ငံမှာပြည်တော်စုအစ်စ်တစ်ခုတည်ဆောက်ဖို့ကိုတမတော်အစ်စ်တစ်ခုထူထောင်ဖို့ကိုဒီနှစ်ခုလုံးကိုတပြိုင်တည်းတောင်းဆိုနေတယ်လို့ကျွန်တော်တို့နားလည်တယ်အဲ့ဒီအတွေ့PDF တက်မတော်ထူထောင်တဲ့အခါမှာအနာဂတ်ဖက်ဒရယ်ပြည်ထောင်စုတက်မတော်ရဲ့ရှေ့ပြီးအမြင်ရဖြစ်ဒါကျွန်တော်တို့ထူထောင်ခြင်းဖြစ်တယ်ဆိုတာကိုလည်းဖော်ပြခဲ့ပြီးသားပေါ့အဲ့ဒီအတွက်ကျွန်တော်တို့ PDF တက်မတော်ဟာကုတ်တော်ကွန်ဒတ်ပေါ့စစ်ဘက်ဆိုင်ရာ
ကျင့်ဝတ်တွေကိုချိန်တော်ကမန်းခေါ်တဲ့တကယ် professional စစ်တပ်တစ်ခုရဲ့အမိတ်မေးကိုကဲမှုစနစ်ပါဒါကျွန်တော်တို့စနစ်တကျထူထောင်ထားဖို့ဒါကိုကျွန်တော်တို့ကြိုးပမ်းပြီးတော့ဆောင်ရွက်ခဲ့ကြတာဖြစ်တယ်အဲ့တော့အခုကျွန်တော်တို့ PDF တက်မတော်နဲ့တိုင်းရင်းသား ER တို့တက်မတော်တွေရဲ့စီရေးပူးပေါင်းဆောင်ရွက်မှုဆိုတာကလည်းအနာဂတ် Federal ပြည်ထောင်စုတက်မတော်အတွက်ဒါလမ်းခင်းပေးတဲ့အတွေ့အကြုံဖြစ်တယ်လို့လည်းကျွန်တော်တို့ခံယူပါတယ်ဆိုတာကျွန်တော်ပြန်ပြီးတော့ဖြေလိုပါတယ်ဟုတ်ကဲ့ပါအခုဒါနောက်ဆုံးမေးခွန်းတစ်ခုပါပဲဒါကတော့အချက်ဖက်စစ်တပ်ကိုအခုဒီအမြင့်ပြတ်တွန်းလှန်တိုက်ခိုက်နေတဲ့နေရာမှာပြည်သူ့ကာကွယ်ရေးတပ်မတော်ကြီးရဲ့ကာကွယ်ရေးဝင်ကြီးတယောက်အနေနဲ့ကဘာကြီးကိုတခုခုတောင်းဆိုပါဆိုရင်ဝင်ကြီးဥယျာဉ်မော်အနေနဲ့ဘာကိုတောင်းဆိုချင်ပါလဲခင်ဗျာဟုတ်ကဲ့ခင်ဗျာအဲ့တော့ကျွန်တော်တို့ပြောမယ်ဆိုရင်ဒါလောကမှာဓမ္မနဲ့အာရမတရားမှုနဲ့မတရားမှုဒီနှစ်ခုကတော့ဒါကျွန်တော်တို့ရှင်းရှင်းလင်းလင်းရှိပြီးသားပါကျွန်တော်တို့မြန်မာပြည်သူတွေအနေနဲ့ဒီအာရမဝါဒီတွေကိုဖြစ်နိုင်တဲ့နီလန်းစုံတုံးပြီးတော့ပါဒါကျွန်တော်တို့တွန်းလှန်ဖို့တိုက်ဖြတ်ဖို့ခေတ်သစ်နှစ်သစ်တခုထူထောင်ဖို့ဒီလိုဆုံးဖြတ်ပြီးတော့မှသူတို့ရဲ့အသက်တွေဘဝတွေရင်းနှီးပေးဆပ်နေတဲ့အပေါ်မှာဒါကဘာကြီးနေနဲ့လဲဒီချက်ကိုတည်တည်ချာချာအနားလေသဘောပေါက်ပြီးတော့မှမြန်မာပြည်သူတွေဘက်ကနေပြီးတော့ဖြစ်နိုင်တဲ့အကူအညီများပေးဖို့ပဲဒါကိုပဲကျွန်တော်အဓိကအနေနဲ့တိုက်တွန်းလိုပါဟုတ်ကဲ့ဆက်ပြီးတော့ဝင်ကြီးအနေနဲ့ပြည်သူတွေကိုဖြည့်ဆွတ်ပြီးတော့ဗာများသတင်းစကားပါကြင်ပါသည်လေခင်ဗျာဟုတ်ကဲ့အဲ့တော့အားလုံးသိတဲ့အတိုင်းဒါဒီဒေါ်လာရေးကမုံမြတ်တဲ့ဒါကျွန်တော်တို့ဒီမှန်းရဲ့ဒီရှိပြီးဖြစ်တယ်အဲ့တော့တမိုင်းသစ်တစ်ခုကိုခံပြီးမဲ့ဒေါ်လာရေးဖြစ်တဲ့အတွက်ကျွန်တော်တို့ပြည်သူများကျွန်တော်တို့ဒီအကူများကျွန်တော်တို့ရဲဘော်များအားလုံးတမိုင်းဝင်နဲ့ဒါကျွန်တော်တို့ကမိုင်းဝင်မဲ့ပူစွမ်းညာစွမ်းတွေကိုဆက်ပြီးတော့စိုက်ထုတ်ပေးကြပါလို့လည်းကျွန်တော်အနေနဲ့တိုက်တွန်းလိုပါတယ်။ကျေးဇူးတင်ပါတယ်ဗျ။ဟုတ်ကဲ့ပါ။အခုလို PPTV ရဲ့တွစ်ဆုံမေးမြန်းဆွေးနွေးကန်းအစီအစဉ်မှာအချိန်ပေးပြီးတော့လာရောက်ဖြေကြားပေးတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနဝန်ကြီးဦးဦးမိုးကိုအထူးပဲကျေးဇူးတင်ပါတယ်။ဟုတ်ကဲ့ကျွန်တော်အနေနဲ့လည်း PPTV ကိုအထူးကျေးဇူးတင်ပါတယ်။ PPTV ရဲ့တွစ်ဆုံမေးမြန်းဆွေးနွေးကန်းအစီအစဉ်ကိုချိန်ပေးပြီးစောင့်မျှော်ကြည့်ရှုနေကြတဲ့မိဘပြည်သူများအနေနဲ့လည်းຫນွေဥတော်လိုင်းကြီးနဲ့ပတ်သက်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရကိုအကြံပြုချင်တာတွေမေးခွန်းတွေမေးမြန်းချင်တာရှိရင်ဒီစီစဉ်ရဲ့အောက်မှာကွန်မန့်များရေးသားပြီးတော့မေးမြန်းနိုင်ပါတယ်။အလင်းသိတဲ့အကြံပြုချက်တွေမေးခွန်းတွေကို PPTV ကတစ်ဆင့်ဆက်သွယ်ဆောင်ရွက်နိုင်အောင်ကြိုးစားသွားပါမယ်။အစီအစဉ်ကိုအစအဆုံးကြည့်ရှုပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။